So, Iba Libu, Nadeza. And you know the Ibu Jana Deya Badi. Hagadarana Yaza Yadi. Nalandani Bavari Gada Dei Deya Ibu Nadarindani Damu Ibu. Toga Nadari Dani Gandadi. Nalandani Nanyaza Dani Ganda Bari Dani Adini Ibu. Toga Gadi Gada Badani Gandadi. Nalandani Naifa Aluma Lele Ibu. Sangayama Bukwaga. Sangadina Bawari Gada Dei. Deya Ibu Nijiya. Nazaria Dani Pungayi. Nazariane Adu. Mamia Wenda Nezo Biasuri. Mamia Wenda Maya Besakago Biasu Bisongi. Dago Doni Anayani I. Dago Doni Anayani Da. Diga Daba Doni Gandago. Nazaria Di Diga Daba Dini Ado Di Sigoni. Azaye Alefi Nipenda Umeida Mui. Ida Umeida Muda Diga Daba Dini Gandadi. Mindo Ni Adaku Uwe. มิลยอซาไทนีบูดะดีเกดาปัดดานีกันทาโกยาซาวาดีดาบาดีนาดาอีดานีกันดาดีนากามูจูเจไนนากามูจูเจไนอะเบเมียลอกุนนากันโดโกยินยาดานีโฮเมดอมูอีอะเจนกาดานากังกังโฮบิญาจินาญาดาอีดานีกันทาอีอะเลเจมะโฮ นาจิงกาเดมาดันดันหูเป็นยาจิงาหน้าด่ายดานิจันด่ายอะไรเจ็บฟรีหูเจ้าอีบ้าบ้าดีหน้าด่ายดานิจันด่ายดูนักกามูจูเจนัยมักกามูจูเจนัยเฮียลูกคนเดียวดันดูดูปิญญาดันหูเมดอมูอีนาจิงกาเดมานาด่ายดานิจันด่ายดูนักกามูจูเจนัยนักกามูจูเจนัยดันดูมาดูหูปิญญาบ้าอี อาเบดูมาดูนิมุกายดังเฮลิดังเมโนดังดูดิวสาวีดับดีกายดังดูดิดัจจาดาบาบาโลเฮลิดังดูดิดัจจาดาบาดาโลเมโนดังดูดิดัจจาดาบาดาโลหูมุดมุอีนาจิงกาดังนาคายดังดูดิดัจจาดาบาดาดิ มโนดังโหดูดัจจาดาราดาดูหูสาวีดับดีดูเบลยาดูจักงดูมีดังดูมาดูดูมาดามูมุจินัยมาดามูมุจินัยเฮดังโหอภิเอจิโยหูวีนาดาอีดานิจันดาดูยินยาดานิขายาดังโหลาดูมุวาบีดังโหลาดูมุมโนดังโหลาหูมีดามูอี นาจิงกาเดมาอิโดข้อยาดูจักงดูอิดันดูมาดูเดนมาดามูจูเจนัยมาดามูจูเจนัยกายาดังโหอภิเอจิโยหูวีนาดาอิดานิจันดาดูยินยาบาอิเฮริดานิเมโนดังโหดูเปดูมาจินยาบาอิสาวีดับดีกายาดังดูหูสุดเดลอนาจิงกาเดมากายาดังดูหูสุดาอิดับดีกายาดังดูหูสุดเดลอ นาจิงกาเดมากายาดันดูหูสุราอีดับดีกายาดันดูหูสุดเดลนาจิงกาเดมากายาดันดูหูสุราอีอีกอย่างหนึ่งเมื่อเราอยากดูดีกาดับดีนิจันดาโกอีเลก้าอายาในดวงใจแต่เอาดีดีดามูอีนาเจ้าคนอีเดอร์ไม่นอนมุดดีกาดับดีนิจันดาดูเมื่อเราเวลา นาจิงกาเดมาดินดีกามะกามูบูเจนัยมะกามูบูเจนัยเบเมียลาวดอดันโนวะปิญญาบาดานิวิสาวีดับบดีดันดันโววิปิญญาจิงางาบลายอันเลอจิมะโหดับบดีกังกังโววิปิญญาจิงางาเบยายอันเลอจิมเบยโหมุดามูอีนาจิงกาเดมามะกามูบูเจนัย มะกามูจีเจนัยอะเบเมียเลาดอกันดูวิญญาณบาดานิวิสาวีดับบดีมะกามูจีเจนัยมะกามูจีเจนัยกันดูมาดูงาพยาปิญญาอีอะเบกันดูมาดูนิวิคายะกันเวสีกันเมโนกันดูดีไม่ดอมูอีนาจิงกาเดมากายะกันดูดีดัจจาดาบาโล เฮลิดังโหดีดัจจาดาบาโลมโนกังโหดีดัจจาดาบาโล
Hadidan hudi daja daba dadi. Menogan hudi daja daba dadi. Mindamu yi. Majinko dema ide gobya. Hujagunga idandu madu de nagamu jijenai. Nagamu jijenai. Abegamu adi adido huli. Binya badani. Kaya gangu la dumu hudi gangu la. Dumu menogan gula huzawi. Daba di ido. Kwebya duja gunda idandu madu de nagamu jijenai. Nagamu jijenai menogamu abi adido huli nabaya binya yi. Kaya gangu adida. Ogedu mabinya umezo I Majinga dama menogandu ufudala Tadadu menogandu ufui Majinga dama menogandu ufudala Dabadu menogandu ufui Majinga dama menogandu ufudala Tadadu menogandu ufui Mindamu I Idolien Bida dabadu nidandadu Nyanda yago ilaga ayana dendendang on dizewe Niyama daga nada ida, niyan da dhambe tingali ii. Nazeshi, hewa nada ida niyan da di ubali dide, amuzi do. Nala kini ya yada barida zido, nyaga do lubare dane adine ii. Nada ida niyan da di awida nado, dhida daba di niyan da gumiye. Dhida daba di niyan da a, daba di dine. Jagu nigin jong dong ma bhe yada Ha ghe dani hu me I Ajin ajinu di yang go dai ma I athanga Ha ghe ba I hu hui Daba di di ma yang go dai ma ne adu Dajun dagu da zaga Yo mu di chute ba I lo hu me I Ajin ajinu ma Yang go dai ma ne adu Dajun dagu da zaga Yo mu di chute ba I hu hui Daba di di ma Jangan kau dengan adu, berdolin segala musik kebatan ini. Hei, segadi segadi ni kandadi. Jangan jangan adu segala musik kebatan ya. Alu monada ida, ni janda abu jali ini. Ida abu monada ida, ni janda di. Dida dabadi ni ganda ha, dabadi gongliha, gongliha, adya ami budu da zida. Heya iya zunga wo gongsa dalien, mido dabi I, tundan zunga atain dalien, dida dabadi ni ganda di, zahango dama abya jagebi I, ido dige da kaya dhano, tawye dine da manho dandi, abema abya balong ini. Ama ane gaya dandi dalen magamu bhijenai, magamu bhijenai, ije do abhiji I, hali dandi mano dandi, toge do nadije ufoi. Mazago, ido zudo, ubali dugeri nada ida nitandago, ajemya diga dabadidu, gongliza adja ane, nahudu da zido, siya I, hazo ama wo gongsa dalen bido dali I, Tundan zingla adan dalen, tabadi ajin gongdi, yangodama afhidwa devi ii. Tabadi ajin gongdi, yangodama afhidwa devi ii. Ido dhije do gaya dango dhazayi dhine do. Mano dhani yevema, yoba longini, amma abin gaya dhundi dalen. Magamu dhije nai, magamu dhije nai, dhije do abhiji ii. Hali dhane mano dhani dhoke du madhije. Ajin baya. Ajin nuk yaku baba an. Ida raja na yango dama a abhidinji ba an. Saba di ajin gondi. Tizi adage du. Todu yango dama di etinuya agewe. Tizi le dandi zinya an. Ajido yajari. Amwejido dogo. Amwejido ne tanjewe. Tizi zanyya adage du. Tawinji ma zanyya adage du. Tuma ima. Zanyya adage du. Idu dhali etinu di. Yango dama go mimi ayuwa da zin. Yango dama yi ayuwa da go. Yishu. Zanyya ba an. Tawinji ma zanyya ba an. Tuma ima zanyya ba an. Ube ma dani da ga kuma zido. Di dingo nai. Amu geja go lobe yo jadu. Di zada di dingo nai. Kinda do bia go nela zada yi ay nai chayi. Azo nai chayye. Yishu zanyya adage du lagaw. Tawin jima, zanyya adage du lagaw. Tuma ima mwenyan zanyya adage du lagaw. Idu dalin adinobi, mango dama go, mimi ayu adage.
ဘာသာတမ်းမှာရေဟောဝါဒကိုရှေ့ရှုဇန်ရင်ပါအံဖြောင်းခြင်းမှာဇန်ရင်ပါအံဖြောင်းမဤမှာဇန်ရင်ပါအံဥပမာတဏိတော်ကခွားကြီးတော်သူတောက်ကြည့်သည့်ခက်ကိုအဇွန်၌ဂိုင်တော်၏အောက်တို့နေ၏ဘုဒ္ဓယာတကဲ့သို့၎င်းအဘဲ့သို့မြတ်၏ဘုဒ္ဓယာတကဲ့သို့၎င်းခါတွေ့ရတကဲ့သို့၎င်းဤအဘူးသားဖြင့်အစနုတ်ဒီယံဂေါတမကို မိမိအယူဝါဒဖြင့်ဉာဏ်တော်တမ်းမှာအယူဝါဒကိုအောက်တို့နေ၍ဘုဒ္ဓိုက်ပါအံအပေါ်တို့မြောက်၍ဘုဒ္ဓိုက်ပါအံခါတွေ့မြေရန်ပါအံဥပမာတဏိတော်ကအတက်ကြောက်ဆိုရှိ၍ဘုဒ္ဓအာရှိတော်ရှင်မြောင်ကြီးသည်မြေလာကြတော့လေတောင်ရေတံတို့တည်ရှိ၍တာနာဒေဝိကမြေတော်ဉာဏ်မြေကစားလျာတကဲ့သို့ဘုဒ္ဓတန်ရင်အတ္တနုတ္တိယံဂေါတမကိုတာနာဒေဝိကကဟာမြေနှင့်အတူသော ၎င်းကြီးမောကစားပြီးအခြင်းဗျာအခြင်းတို့မြခုသွားပါအံဤလရယနယံဂေါတမအာအပြစ်တင်ကြတာအဟုဆိုဤသူကျင်းသွားလို့ဤလရယနယံဂေါတမအာအပြစ်တင်ကြတော့သူကျင်းယံဂေါတမအာငါတူတော်၎င်းဒီကတပတ်တိနိဂန္ဓာတိ၎င်းမင်းဒီ၎င်းအပြစ်တင်ရ၏ဆိုဤဟုတ်ကဲ့ဤလေဝေဒာတိကတပတ်တိနိဂန္ဓာတိ မာဒိဒာနိဂန္ဓာအာအရှင်ဗျာရံဂေါတမအာဥပါလိဒုပြအပြစ်ဒီနီကိုအကျွန်ုပ်မမြတ်တတ်ပါအရှင်ဗျာရံဂေါတမသည်လက်ပတ်တတ်ပါဤသိဉ္ဇူမြတ်တတ်ခြင်းအတက်ကိုတတ်ပါဤမြင့်အတက်ဖြင့်အမှုတည်းရှိသောဒုလိဒရီတို့ကိုပြောတတ်ပါဤဟောဤသဘာတိယံဂေါတမဤယရိအဖြစ်သို့ဥပါလိဒုပြ ရောက်ရသောအကြောင်းအခွင့်ဒီမရှိဥပါလိဤဓမ္မရဖြစ်သို့ဘံဂေါတမသာရောက်ရဖြစ်နိုင်ရသောအကြောင်းအခွင့်ဒီရှိဤလူကျေတင်သွားလို့ဤလရယန္တယံဂေါတမအာအပြစ်တင်ကြည့်လို့လူကျေယံဂေါတမအာမာတိတော်၎င်းဒီကတပတ်ဒီနိဂန္ဓာတို့၎င်းမြင့်ဒီတော်၎င်းအပြစ်တင်ရ၏ဟုဆို၏နှဲ့ခြင်းမြောင်းလည်းဒီကတပတ်ဒီနိဂန္ဓာတို့ ဒုညိမြောင်းလည်းဒီကတပတ်ဒီနိဂန္ဓာတို့ငါတဤဒါနိဂန္ဓာအာအရှင်ဗျာဉာဏ်တော်ဓမ္မအာဥပါလိတုပဲအပြစ်ခြင်းဒီကိုအကျွန်ုပ်မမြင်တတ်ပါအရှင်ဗျာဉာဏ်တော်ဓမ္မဒီလက်ပတ်တတ်ပါဤသိဉ္ဇူလက်ပါခြင်းအတ္တကိုတတ်ပါဤမြင့်အတ္တဖြင့်အမှုတမျိုးရှိသောလူတို့ဤတတိတို့ကို ဒီကတပတ်ဒီဟောဆိုဤတပတ်ဒီဟောဆိုဤတပတ်ဒီနိဂန္ဓာတိဒုညိမြောင်းလည်းဒီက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 တပတ်ဒီနိဂန္ဓာတိဒ
ဒီကတပတ်ဒီကန္တာဒီအရတုရပါတယ်ရောဟောဝီဒီကဒီကတပတ်ဒီကန္တာဒီအရတုဟာအရှင်ဘုရားဒီကတပတ်ဒီကန္တာနဲ့ဘယ်လုံးတဘူတော့သာကြောဟောမှုဒီပုဂ္ဂတလဟောဝီဒီကငါအာ ဒီကတပတ်ဒီကန္တာနဲ့ဘယ်လုံးတဘူတော့သာကြောဟောမှုဒီဖြစ်တဲ့ဤဝိဒ္ဓမှုဤအရှင်ဘုရားအာဒီကတပတ်ဒီကန္တာနဲ့အဘေအဘေတို့ရင်သာပြောဟောမှုဖြစ်ပါတယ်ဤဇောက်ဤဘုရားမြတ်စွာဘုရားဒီကတပတ်ဒီကန္တာနဲ့အဘေဘုရားပြောဟောမှုဖြစ်တယ်အလုံးကိုဥပါလိဒီကျအမိဟေဤဟောဇတုဒီတို့မင်းတို့ရဲ့ဥပါလိဒီကျဒီမြတ်စွာဘုရားအာ အရှင်ဘုရားတပတ်ဒီကောင်းလို့ဟောကောင်းလို့ဟောကြမြင်တို့တဲ့ဟူတဲ့ဖရာဤအဆုံးမှာကိုကောင်းစွာသာလင်းတိတဲ့တည်းဟူထန်းတန်စင်လာတန်းတော်လင်းဒီကတပတ်ဒီကံတာဒီမြတ်စွာဘုရားပြည့်စုံသည်ဤတို့တဘောရှိသောဤတို့ဖြစ်သောကာယတံငယ်ပိုက်သာဤဒီငယ်တော်မနောတံဒီ
အဲဒါမှာပြောတာလို့မြင်နေအမှန်အတိုင်းပါရဒါနိပါရင်နှကောင်းကိုပြင်းနေနှကောင်းကိုပြင်းနေဒီကြောတဲ့အဖြစ်ရှိပြီးဒီလိုတန်းမှုမနောတန်ဒီပုဂ္ဂိုလ်မြည်ကြဟုရောက်၏ဒီလိုဒီနိမန်ကန်တဲ့ဒုဇာ၌ဒီအကြောင်းရနိုင်တာတို့ရှင်နေမှုစိတ်နဲ့ရအေးမင်းတော်မူ၏အရှင်ရအကျွန်ုပ်ဒီမင်္ဂန္တဒုဇာနိုင်ဒီဥပ္ပဇာအဥပ္ပဇာနိုင်အကျွန်ုပ်တို့ငါးကားရှိနေမှုဖြစ်တာစီဟုပြော၏ဟုတ်ပါနှင့်ဒီကြောဒီကားကားကိုတင်းအပ်တဲ့သူမတ်သူတန်ဒီလူကန္တဒီဟုတ်ဒီအနာနိဿနုဤသိရရဟုပြင်းဆန္ဒဤဝိဝိဝေဒယိယိနိဒေတာတံတံမူဟုဤသောနိဂန္တတိဝိဝိဝေမယတိဖြစ်ဒုရိယဤဒုရိယနာတယိသံနိဂန္တတိဤတေတိနိဂန္တယိအရေယ၌ဖြစ်ဤဟုပြညာဓမီဝေမေတော်မူဤအကျဉ်းတရားစိတ်ကြံငေဖြစ်သောမျက်မြည်ကြည့်ပါဤသောနာမျိုးတို့၌နိဂန္တတိဖြစ်ပါဤသို့တို့ဇင်းချင်းမူရသောကြောင့်ဤအရှင်ယာတို့တို့သူရဲ့လံကြီးဒီတော့ကြောင့်ငါတို့ရောက်ဤသူကျော်စင်းသာတော့ဒီတော့စင်းသာอยู่ဒီတော့သူဤဒီစကားနဲ့နော်စကားဒီလည်းကောင်းနော်စကားနဲ့ဒီစကားဒီလည်းကောင်းမစားမူတဲ့ရှိသူဤသူရဲ့ဒီနေအခြင်းလျာအပြင်လိုက်ဒီမင်္ဂန်တဲ့ဒုစားနောက်ဒီကျော်စေတာအံ့ဒီကြောင့်ရနဲ့အပြင်လိုက်တဲ့စကားဒီမျိုးမျိုးဖြစ်ပါသည်ဟုဒီကလာကိုပြောရသည်မဟုတ်လို့မိန်တော်မူ၏။ဒါကြောင့်လည်းများသွားရသည်။ဤတို့မိန်သားတော်လည်းအမှန်အချင်းမကောင်းမှုပြုခြင်းနဲ့မကောင်းမှုပြုခြင်း၌ခါရဒံဒီတော်လည်းပြုကြတော်အပ်သည်ဟု။မဟုတဲ့ဒီမနောတံဒီဒုက္ခတံပြုကြပါဟုကြောက်၏။ဆိုက်သက်တော်။ဒီကဲဒီကလာကိုပြင်အပေါ်တို့မထင်ကုန်၏။ဇာတယိတံဤတံတို့တောင်းရင်းနေမျိုးမျိုးတောင်းရင်း၏။နိုင်ငံသားရှိသူတို့၏နိုင်ငံသားမကောင်းမှုတန်းမြင်ခြင်းကိုအတုံးမူ၏နိုင်ငံသားမကောင်းမှုတန်းမြင်ခြင်းဖြင့်ဟာတက်ထား၏နိုင်ငံသားမကောင်းမှုကိုတန်းမြင်ခြင်းဖြင့်ပြတ်နိုင်၏ထိုနာကြ၏တန်းမြင်ကံတတ်သည်ဟုသူတတ်သည်ဟုသောနောက်သို့ဟုသူဟုသောနာကြတတ်သောမျိုးတို့ကိုပြုစုပြည့်စုံခြင်းတို့ရောက်စေ၏ဒုညနာကြ၏တန်းမြင်ကံတတ်သည်ဤပြုစုပြည့်စုံခြင်းတို့ရောက်စေသောဒီအကျိုးကိုအဘယ်အကျိုးကိုပြညာဗမီးမျိုးတော်မူ၏။ဘုရားနာတဝိတ္တမြေကံတည်းသူဆိုသည်ဒီကံတော်ဖြစ်သူဖြစ်၏။ဒီတော့အဘိဓိဟုငါပြညာတာဟုဆိုရည်။ဒီကဲအကျိုးဤဒီတနာရှင်ညာအဘယ်သို့ဖြစ်သည်မျိုးတော်မူ၏။ဘုရားရာဒီတော့အဘိဓိကဤဟုဆိုရည်။ဒီကဲရှိဆောင်မှုဒီတနာကိုနာတဝိတ္တမြေကံတည်းအဘေဒံဝိဇ္ဇနာတမီဟုမြေတော်မူ၏အာဇိမယစိတ်တံဝိဇ္ဇနာကိုငနောတံဟုပြညာပါ၏ဟုဆို၏ဒီကေစဉ်းစားလို့ဒီကေစဉ်းစား၍ဒီကေကြလို့ဒီဤဇာနေနောဇာတိလေကောင်ဒီဤဒီဇာနေနောဇာတိလေကောင်နောဇာနေဒီဇာတိလေကောင်နောဇာမူသောရှိသူ၏ဒီကေဒီနီအရှင်ကအခင်လို့ဒီနံကံတဲ့ဒုစား၌ဒီကေကြပါအံဒီကြောင့်ရတဲ့အခင်လို့ဒီသောကစုညီဖြစ်ပါသည်ဟုဒီကရားကိုပြောတဲ့သူမဟုတ်ပါလို့မိန့်တော်မူ၏အရှင်ဘုရားမြတ်စွာဘုရားသည်ဤတို့မိန့်ကြတယ်လေအမှန်အားဖြင့်ငကောင်းမှုပြုခြင်း၌ငကောင်းမှုပြုခြင်း၌ကာယဒံဒီတာရင်ပြုတဲ့အပြုရှိ၏ဝေဒီတန်ခြင်းမနောတံဒီဒုက္ခတို့မပြုကြတာဟုဆိုက်၏ဆိုက်စလို့ဒီကရားဒီကရားကိုပြန်ပေတို့မထင်တယ်ဒီနာယံဒမျိုးဘုရားရှင်ဘုရားတော်ဒီမြတ်စွာဘုရားရှိသည်ဒီရာဒီမြေလောယံမြေတော်မူ၏။အရှင်ဘုရားမင်္ဂလာ၏။ဘုရားလံသာမျိုးသည်ဒီပင်ပါဤရာပြပါဤမြတ်စွာဘုရားရှိသည်ဤမြေကြီးသာပါဤဇောက်ဤဒီကြေတေသောကကိုတင်တော်သည်မထင်ကြသည်ရောက်ကြသည်သူတန်ရမေးလာရဤထိုရောက်ကြသူမဖြစ်ဤမြတ်လံသာမျိုး၌ရှိသောဇတဝတုကိုသက္ကနာဘုဒ္ဓမုတ်ကြီးဖြင့်တကူတူသောအတားရှိအတားလုံးဖြစ်အောင်ပြုကအံ့ဟုဆိုရ၏ဒီကြေတေသကားကိုသင်အပေတို့မထင်တည်းခေယံကြသည်ဤနာလန္တာမျိုး၌ဇိတံကတတဝါတို့ကိုသက္ကနာဘုဒ္ဓမုတ်ကြီးဖြင့်တကူတူသောအတားရှိအတားလုံးဖြစ်အောင်ဤဝိညာဉ်ဇာနိုင်ပါမည်လို့
ဒီတော်မူဤအရှင်ဘုရားရောက်ကြသည်သူဆေရောက်ခြင်းနဲ့ဆေခြင်းဒီဆေခြင်းငါဆေခြင်းဤနာလန္ဒမြေ၌ဤကညာတဘရာတို့ကိုပကနာခြင်းတမောဤပြင်တကူတူတဲ့အပါစီအသာဘုံဖြစ်အောင်ဤဝိညာဉ်မှာဆန်းနေပါကုန်အညံ့ရတဲ့တရားတူတဲ့ရောက်ပါသည်အဘယ်မှာပြေသာလောက်ကဏီမျိုးရောက်၏ဒီတော်တူဆေရောက်ပြီအဘယ်တို့မှတင်တယ်နီ ဘဂဝေဒီတော်ဘဂဝေဒီတော်ဘဂဝေဒီတော်ရောက်တော့တမနာဒီတော်လာကောင်းဇမနာဒီတော်လာကောင်းရာယီသေဒီဒီနာဒီအနလန္ဒမြေဘဂဝေဒီဇေဇာမြခြင်းပြဖြစ်အောင်ပြုအမှုဖေရာဤဒီကတိဇောကဘုဒ္ဓဘဂဝေဒီမတ္တံဒီဘဂဝေဒီတော်ဇေဇာဘဂဝေဒီအဖြစ်တော်ရောက်တော့ဟောတမနာဘဂဝေဒီဤနာလန္ဒမြေဘဂဝေဒီဇေဇာမြခြင်းပြဖြစ်အောင် ဒီကိစ္စနဲ့ရတယ်လို့မြေတောင်ကြီးအရှင်ဘုရားနာလန္ဒမြို့တို့ကိုဘုံမြို့ကြီးစဉ်နဲ့ဆိုကြည့်စီပုံစံကြီးစီမြေကြီးစဉ်ငါးကြီးစဉ်ဘဂဝေဒီတော်ဘုဒ္ဓဝေဒီတော်ဖြစ်တော်ရောက်တော့ဘုဒ္ဓမြေနာဗြဟ္မာနာဒီတေဂုံစီဇေဃာမြခြင်းရာဖြစ်အောင်ဒီကိစ္စဇာနိုင်ဤဒီကိစ္စတခုဒီတော့နာလန္ဒမြို့ကအဘယ်မှာပြေသွားလောက်နေမျိုးဆိုင်ဤ ဒီကြောတို့ဒီရင်စင်းပါလေဒီကြောစင်းသာယူဒီကြောဒီစီဇာနေမောဇာဒီလေကောင်မောဇာဒီစီဇာဒီလေကောင်မဇာဟာမြေရှိသည်ဤဒီကြောဒီနီအဇိဟယသဇနုတ်ဒီမံကန်တော့ဒုက္ခနိုင်ဒီရောဇာအံဤအကြောင်းအရာနဲ့အဇနုတ်ဒီဇာဇာစီနီမှုဖြစ်ပါသည်ဤဇာကိုကြောဆိုးတဲ့ဒီမဟုတ်ပါလေဟုမိန်တော်မူ အရှင်ရမြတ်စွာဘုရားအတိတ်မင်းသားတော်လည်းမကောင်းမှုပြုခြင်းနိုင်မကောင်းမှုပြုခြင်းနိုင်ကာယတန်ဒီတော်လည်းပြည့်ကြတော်အပြည့်ရှိ၏ဝေဒီတန်မြတ်တော်တန်ဒီအတိတ်မပြည့်ကြတာဟုရောက်၏ဆက်ဆက်ငါဒီကတိဇာကကိုတင်တော်ပြမတင်တယ်ဒီဒီဒံတကူတိုင်းကာလင်္ကာတိုင်းမြတ်စွာတိုင်းမာတင်ကတိုင်းကိုတော့ဒီပြည့်ပြည့်ဟုကြားပြသာ၏ရောက်မှုတော်မူ၏ အရှင်ဘုရားမြတ်သောဘုရားကြီးတိုင်းကာလင်္ကာတိုင်းမြတ်စွာဘုရားနာဒီနာတိုင်းကိုတော့အတူဝိနည်းပြုဟုကြားပြသ၏ရောက်၏ဒီကဲတို့ဇာကကိုတင်အဘယ်တို့မှတင်တယ်အဘယ်တို့တွင်တင်ကြားပြသတယ်အဘယ်ကြောင့်ကြောင့်တန်တတိုင်းကာလင်္ကာတိုင်း ဝိဇ္ဇာတံမာတိကတံကိုတောအတုဖြစ်နေသူဟုကြားပြတံဟုမြေတော်မူ၏အရှင်ဘုရားအဇနုတ်သည်ယတုတုဟုသူစေခြင်းကြောင့်ဝေဒံတတုတံကာလင်္ကာတံမြစ္စာတံမာတိကတံသည်တောအတုဖြစ်နေ၏ကြားပြပါ၏ရောက်၏ဒီကဲတုတုဖြစ်နေခြင်းသာလို့ဒီကဲခြင်းသာယုတုကြောကြလို့ဤဤစေကနှင့်နိုင်စကားဒီလေကောင် နဇဂာနိသဇဂာတိလောကံမဇ္ဇာမိသောရှိသည်ဤဒုဇောတိသည်အရှင်ဘုရားအကျဉ်းတို့မံခံတဲ့ဒုက္ခ၌သည်ပြောဆိုတာအံ့ဤကြောင့်ရ၌အကျဉ်းတို့ငကားဆုံးမှုဖြစ်ပါသည်ဟုဤဇဂါကိုပြည့်စုံခဲ့သည်မဟုတ်ပါလေဟုမိန်တော်မူ၏ဟုတ်ကဲ့ကြောင့်အရှင်ဘုရားအကျဉ်းတို့ဤဇာတော်ဥဒ္ဓမာဖြစ်ခြင်းနှင့်မြတ်စွာဘုရားဤဇဂါကိုမြတ်တော်ဝမ်းမြောက်ရပါသည် ဘုဒ္ဓေအကျဉ်းတို့ဒီမြတ်စွာဘုရားဤသံဃာလာသာတော်ယတနာဖြစ်ကြတော်မူခြင်းကိုကြားနာလိုဤမြတ်စွာဘုရားကိုဤသို့ကဲ့တိုင်ဆန့်ကျင်ဘက်ကျေတို့မေတ္တာမင်းကြီးပါဤအရှင်ဘုရားတရားတော်သည်အလွန်မြတ်တော်ဖြစ်ပါဤအရှင်ဘုရားတရားတော်သည်အလွန်မြတ်တော်ဖြစ်ပါဤအရှင်ဘုရားဥပမာတော်ကမှောက်သာသောဝတ္ထုကိုလံပြီးတကယ်တူ၎င်း ဟုတ်လန်တဲ့ဝိတုကိုကျွမ်းရပြီးတကယ်တူ၎င်းမြည်လေတော်တရားလမ်းမှာကိုပြောပြပြီးတကယ်တူ၎င်းမြည်ကြီးတဲ့သူတို့ဒီအရှင်တို့ကိုမြင်ကြလိမ့်မည်ဟုအမိုက်မောင်း၌ဤတန်ဆောင်ကိုဆောင်ကြသည်တကယ်တူ၎င်းဤသူတရားများစွာပြသည်အကြောင်းအမင်းလို့ပြောတော်ကိုကြတော်မူ၏အရှင်တို့ဒီအရှင်ကတ္တနာကိုကိုယ်ပေါ်ရာဟုဟုသိကြပါ၏ တရားတော်ကိုလည်းကိုယ်ပေါ်ရာဟုဟုသိကြပါ၏မင်္ဂတော်ကိုလည်းကိုယ်ပေါ်ရာဟုဟုသိကြပါ၏ရဇာရသည်အရှင်တို့ကိုမိမိမှာရှိအပ်တဲ့သော်
我的那东南部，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 我
နေတော်မူဤဝရပြင်းလည်းအကျွန်တို့သည်မြတ်စွာဘုရားအားအတိုင်းတည်းအလံဝမ်းမြောက်ပါ၏ဖြစ်တတ်ပါ၏အရှင်မြတ်တပတ်တော်အရှင်ဘုရားတုတ်ပြုတို့သည်အကျွန်တို့ကဲ့သို့တတ်သိမှုကိုရတတ်သောဥပါလိမြတ်တော်သူရဲ့သည်မာတို့ဤတရှိအဖြစ်ကိုရောက်၏ဟုနှလုံးသွင်းကမြတ်လန်တာတန်မြေလုံးကိုသက္ကံအောင်လန်းဆိုင်ဆောင်ကုန်ရ၏ထိုတို့ပြုပါလေလေမြတ်စွာဘုရားသည်အရှင်တို့ကိုလူကျဲစူးစမ်းစဉ်ကြည့်လို့ပြုတော့ပြည်တို့ကဲ့သို့သူရကျေစေတော်သူတို့ဟာစူးစမ်းစဉ်ကြည့်လို့ဒီဒီဒီကောင်းဤမူတော်မူဤအရှင်ဘုရားတရားကျင့်တို့သည်နှစ်ကြိမ်ရောက်လည်းမြတ်စွာဘုရားကိုကိုယ်ကြွားရာဟုဟူကြပါ၏တရားတော်ကိုလည်းကိုယ်ကြွားရာဟုဟူကြပါ၏မင်္ဂလာတော်ကိုလည်းကိုယ်ကြွားရာဟုဟူကြပါ၏မြတ်စွာဘုရားသည်အရှင်မြတ်ကိုယ်တိမှရ၏အတတ်တည်းဆုံးဝေဒနာသုံးပါးကိုဟူကြတော်ဥပဒကဟုမတ်တော်မူပါဟုပြော၏ဆက်ဆက်ရှိဘုရားရှိပါတော်မူမြင်ပါလေသူဤအိမ်ဒီမိဂံတတို့ဤဘုဒ္ဓတော်ရဲ့ဖြစ်တဲ့တော့ကြောင့်ကြောက်ရွံ့လာတဲ့ဒီမိဂံတတို့အားဝန်လူမျိုးကိုအောက်မေ့လဲဟုမိတော်မူ၏အရှင်ဘုရားမြတ်စွာဘုရားသည်အကျွန်ုပ်ကိုဒီကျေပြင်းစွာတော်မူမြင်ပါလေသူဤအိမ်ဒီမိဂံတတို့ဤဘုဒ္ဓတော်ရဲ့ဖြစ်တဲ့တော့ကြောင့်ကြယောင်လာတဲ့ဒုညကံတတူအားဘယ်လိုရမည်လို့အောင်မြင်လို့မိကောင်းမှုဤစကားဖြင့်လည်းမြတ်စွာဘုရားအားအတိုင်းပဲအလွန်ဟောင်းရောက်ပါ၏ပြည့်တယ်ပါ၏အရှင်ဘုရားအရှင်မြတ်ဒီဤစကားကိုကြားလို့ဟာသည်ဘံဝေဒနာဒီမှာအားတာရင်အလူဝပြည့်လို့အပ်၏ဘုရားတော်တို့ကအလူဝမပြည့်လို့အပ်မာဤတယူတာတို့အားတာရင်အလူဝပြည့်လို့အပ်၏ဘုရားတို့ဒီတိတတိယအလူရုံမပြုလို့အနာအလူတို့အလူဒီတာရင်အကျိုးပြုဤဘုရားတို့ဒီအလူတို့အလူဒီအကျိုးမပြုမာယီတိတတိယအလူတို့အလူဒီတာရင်အကျိုးပြုဤဘုရားတို့ဒီတတိယတတိယလူတို့အလူဒီအကျိုးမပြုဟောတော်မူဤဟူသောစကားကိုကြားရပါသည်ထိုတို့ပြည့်လျက်မြတ်စွာဘုရားသည်အစမုကိုမိဂံဓာတုနိုင်လေမိလူခြင်း၌ထိုက်ပြီးဟူ၏အရှင်ဗျာသင်ဖြစ်တော်ကအတ္တမုတ်တို့သို့အလူပြီးခြင်း၌အခါကာလကိုတူလာကုန်အံအရှင်ဗျာသူအတ္တမုတ်တို့သုံးမြင်မြင်လဲမြတ်စွာဘုရားကိုကိုးကွယ်ရာဟူ၏ဒီကပါ၏တရားတော်ကိုလည်းကိုးကွယ်ရာဟူ၏ဒီကပါ၏သံဃာတော်ကိုလည်းကိုးကွယ်ရာဟူ၏ဒီကပါ၏မြတ်စွာဘုရားသည်အတ္တမုတ်ကိုပြုမှဆာ၏အတ္တထောဆုံးဝေဒနာတုံးသာကိုဖြစ်တတ်သောဥပါဒကဟူ၏မှတ်တော်မူပါလေဟုပြော၏ဘုရားမြတ်စွာဘုရားသည်ဥပါလိဒုက္ခအားအစဉ်တိုင်းသောတရားစကားကိုဟောတော်မူ၏ဤသူကအဘယ်နည်းဘာနာနှင့်သတ္တစကားကို၎င်းတိလနှင့်သတ္တစကားကို၎င်းမြတ်ပြီနည်းသတ္တစကားကို၎င်းကာမဂုဏ်တို့၏အဖြစ်ကို၎င်းဝိညာဉ်ကြီးကို၎င်းဉာဏ်ကြီးကို၎င်းကာမဂုဏ်တို့မှတည်းမှပြည်၌အကျိုးကို၎င်းပြတော်မူ၏။မြတ်စွာဘုရားသည်ဥပါလိဒုက္ခနှင့်ပြည့်စုံသောစိတ်၊ဉာဏ်သောစိတ်၊အပိတ်အပင်၊နိဝရဏမှကျင်သောစိတ်၊ပြည့်ပြသောစိတ်၊ယုံကြည်သောစိတ်၊ဖြစ်ပြီးပြည့်တော်မူသောအခါမြတ်စွာဘုရားသည်ကိုယ်တိုင်ထုတ်တော်မူမူသောသာမုတ်ကံတိကဘုရားဒေသနာတော်ကိုဟောကြားတော်မူလျက်ရှင်ရဲ့ဒုက္ခကို၎င်းရှင်ရဲ့ကြောင့်တမှုတရားကို၎င်းရှင်ရဲ့ကျိုးကနိရောဓကို၎င်းရှင်ရဲ့ကျိုးကဒီရောက်တော်မူခြင်းမြတ်ကကို၎င်းပြတော်မူ၏မြင့်ကြီးရင်းကျင်းသောပြည့်စုံသောအဘိဓိဟောဤကိုခေါင်းစားခံရတဲ့ကဲ့သို့ဖဲ့သည်ဥပါလိတုကျေအာထဏီယာ၌ပင်လျင်စိတ်ချင်းသောရှိသောတရားအလုံးစုံသည်စိတ်ချင်းသောရှိဟုကြည်လူသားမျိုးအမြဲပြုကျင်းသောမျိုးရှိဘုဒ္ဓဗတ္တိမဉ္စံသည်ဖြစ်တော်၏ဘုရားတဥပါလိဒုက္ခသည်တရားကိုမြည်ပြီးသည်ဖြစ်၏တရားသည်ရိုက်ပြီးသည်ဖြစ်၏တရားကိုပြီးပြီးသည်ဖြစ်၏
ဘာလို့ဒီကြောက်ရဟန်းတော်ထဲမှာဒီစိတ်ကြီးလက်ပါခြင်းဖြင့်
ဒီဘာသာလူတွေကလည်းဘယ်လိုဒီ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 ဘယ်လို
ဘုရားကဒနာဒီသာဥပါလီဒုဇေယိတဝိအဇိတုဇောရတအကြောင်းအခွန်ဒီစီဟုပြောဆိုဤအမှန်ပင်ဖြစ်တဲ့ဤဘုရားကဒနာဒီသာဥပါလီဒုဇေယိတဝိအဇိတုဇောရတအကြောင်းအခွန်ဒီစီဟုပြောဆိုဤသဘာဒီဥပါလီဒုဇေယိတဝိအဇိတုကာယဒီနကာယဒီကို ကိုယ်တိုင်ပြီးအောင်ရုပ်ငါတို့အံ့ဖြစ်ဖေဘာမြတ်တဲ့ဤတန်ဤကံတဲ့ဉာဏ်သာသမိကံတဲ့ပြိဋ္ဌာန်ဤအတူဥပါလီပူဇေဤအိမ်တို့သင်္သလီဤသေသာဆောင်ဒီအရေးမလာတဲ့နာတဤတန်ဤကံတဲ့ကိုမြင်ရင်နာတဤတန်ဤကံတဲ့အဖြစ်ရဥရမောင်းပါလိမ့်ခြင်းမှာရှိဥပါလီပူဇေဤသဟံကတဲ့မှာဤတန်ဤအဖြစ်တို့ကာယဤဤကံတဲ့ရောက်ကြဉာဏ်ကြံတဲ့မူမာတို့အတွက် တကားကိုသိထားဤမြတ်စွာဘုရားရဟန်းကြီးရဟန်းမင်းကဘာရကတာဤကာမတို့အပြတကားကိုဝန်တာဤအခြင်းအခြင်းတို့ဒီအကြွေးဝန်လူကြီးများအင်းဤနေရာ၌ပါရပါလောဤနေရာ၌ပင်အရှင်တို့အတွက်ဟောင်းရာကုန်တာတို့ရကြဤအခြင်းတကားသောတို့ဖြစ်ပါမူဥပါဠိဒုဇောတံကိုသင်္ကာ၍အခြင်းနာတာဤတာနိဗ္ဗာန်တို့မြတ်စွာဘုရားဘုရားတန်ဤအတူ နဂမုတ်ဥပ္ပန္နယလေရှိပါ၏ဘေနာတယုတ္တနိဗ္ဗာန်တည်းအရှင်အာဒိဉ္ဇေဘတတဟုပြောကြပါလိမ့်လို့ဟုဆို၏အရှင်ကောင်းပါသည်ဟုတရားဆောင်သည်နာတယုတ္တနိဗ္ဗာန်အပြံပြေ၏ဥပါလိဒုဇေတံတို့သင်္ကာပြုခြင်းဥပါလိဒုဇေအာအရှင်နာတယုတ္တနိဗ္ဗာန်တည်းများသောဤကံကြဘုဒ္ဓနှင့်အတူနဂမုတ်ဥပ္ပန္နယလေရှိပါ၏ ဘုရားနာတယုတ္တနိဗ္ဗာန်တည်းအရှင်အဘိဉ္စလေဝါဤဟုပြောကြ၏အရှင်တရားဆောင်သူဖြစ်မူဘေဒကမုန်၌မြာတုကိုခင်းထားသောဟုဆို၏အရှင်ကောင်းပါသည်ဟုတရားဆောင်သည်ဥပါလိဒုဇေယိသကကိုဝန်ခံ၍ဘေဒကမုန်၌မြာတုကိုခင်းထားပြီလျှင်ဥပါလိဒုဇေတံတို့ခင်းထား၍အရှင်အလေသကမုန်၌မြာတုကိုခင်းထားပြီသာသည်တွားရန်အခြင်းကိုတင်သည်၏ ဘာယနာအရှင်အလိုတိုင်းဖြစ်၏ဟုပြော၏ခုနှစ်ချက်တည်းဘုရားဥပါလိတုတေတိအလေကရာမုတ်တုသင်္ကာ၏ဖေရရှိအူအေဘအမြဓမ္မညာဆုံးဖြစ်သောနေရာ၌ခိုးတိုင်းတိုင်းပြည်တွင်တကားဆောင်ကိုခေါ်၍ပြောဆို၏အခြင်းတကားသောသူဖြစ်မူနာတဥပါနိကံသာတံတို့သင်္ကာ၏အရှင်အတော်၏အလိုရှိပါမူအဘုံတော်ဝင်ရတာလည်းဥပါလိတုတေတိ ပြောလိုက်ပါ၏ဟုပြောကြလော့ဟုဆို၏အရှင်ကောင်းပါသည်ဟုဘဂဝါကြောင့်ဒီဥပါလိဒုဇေ၏သဒ္ဒဂဝန်ကံ၏နာတ္တ၏သာမိဂန္ဓာတံတို့ဟင်းသာပြုခြင်းဤသဒ္ဒဂကိုပြောဆို၏အရှင်အလိုရှိပါမူအတုံးကိုဝန်ပြပါလော့ဟုဥပါလိဒုဇေသည်ပြောလိုက်ပါ၏ဟုပြောဆို၏ဘဂဝါနာတ္တ၏တဏိဂန္ဓာတိမြတ်စွာဘုရားတဏိဂန္ဓာပရိဒ္ဒနှင့်အတူ ဘေဒကမုတ်တိသင်္ကလေဤသောတာဥပါလိဒုဇေတိဆိုသောကနာတ္တဤတဏိကံတအဝိမယာတိဝိနိယအယနာခယုဝေကျေသေးသောရရှိအဥယတအမြဆုံးဖြစ်သောမိယဝေကိုယ်ဝေအပေါ်ယုံဖြင့်ပုတ္တယိဈိမဂံတော်၏ခယုဝေဤဘုရားနိုင်သာသူတိတေသူထေရရှိအဥယတအမြဓမ္မမြတ်ဆုံးဖြစ်သောနေရာ၌ကိုယ်တိုင်တိုင်လျက် နာတယုတ္တနိဂန္ဓကိုအရှင်မြတ်တို့သူရှိပါကုန်၏အကြွေအလိုရှိပါမူထိုင်လာလို့ဟောဤဤသို့ဆိုသောနာတယုတ္တနိဂန္ဓသည်ဥပါလိဒုဇေအာဒုဇေတိယုတ္တလောဒုဇေတိမိုက်တော်လောသခင်အခြင်းဥဒ္ဒဝါအံဘေဟံကောဓမ္မအာအဘိဓိဉ္ဇိလာအံဝိဇေယောဒ္ဝါလေယျာဇဂဝါဒအကောင်းဖြင့်အဇောရခံ၍ပြန်လာကြ၏ ဒုဇေဥပမာတို့ကဤတင်တမရောက်ကြသည်ယ
ဘုရားရှင်ဒုက္ခပုံနာတိတိဘုဒ္ဓတို့တမိမြေ၌ဓမ္မဇေလံတော်စိတ်ရှိသည်ဖြစ်၏ထိုမြောက်ရုံငယ်ကိုရေဆောင်ကားဘဒ္ဒပါဏိမြေသောဗံဇုဓမ္မဒါသံတို့ရှင်းကြရေဘဒ္ဒပါဏိမြေသော
Dando da madago, aveva da bani. Nabi in yawin ne ga yayin folia ye. Na belon promo anjuwe. Awa yan dejin so ta dibo alezi wa iwo dwaso yi. Ayin yi do dwaso da rada bani ni do. Bando da madago to bona oji go. Ayin bona oji. Ni yawin ne di afura. Kanan ba yi. Zijne vrouwen moeder mekanema. Bodai zingo mekanema hu dwezoi. Hedien iedu lalien. Mij gonda ni ganda di huwa dadi. Nu mij doi vre elango mekanai i. Yenya zido vre elango mekanai. Azi ize go mekanai. Azanda go mekanai. Hedien dobo na odi di nou akanai. De vode azengo yu vangwe. Hada bani ni da banzo da ma yi da tando tinka yi. Hada bani ni da banzo da ma dago. Azo hada bani. Madi yi bazo adi azengo. Zay ne po sio yi. Na balon tiamwe ambu yi. Hayan zo din zo da diwe aloji yi hu dwezo yi. Azen yi do dwezo da hada bani ni da. Banzo da ma dago. Hobo na obi yi azenbo na obi. Bin yi ida zo a zondi, a zo wole kanan ba yi, zai ene a fo a liwa gole, kanan ba yi, a bo a da gole kanan ba yi hu biya so yi. A zin iya do dalin boza dogo kanan mu tai ba, a zo zon ba diya dogo korai manza di ba mu da. So miya za miya yi a yi wa dadi, zin ya yi do yi fwe elango kanan yi, du mai do yi fwe elango na kanan yi. Azizi le kanayi, azan adago le kanayi usoyi. Duga dingo mwini ndaga dobro dadi. Ubali duga di nada ida, niganda ida udi udi. Duga yaguga dingo, nidu igabi u majaya bago ani humi i. Ido goda ubali duga di, niya mata yuda konda benay. Kuhu sengu fanda dinleye. Nyaga ya jida mula ayadu la utiga. Nada yi da ni ganda go, ajin do do jimu, ajin o di mi du yi da mi jidiyo na tanga yi sole yi. Kwanya zeta, ajin o di mi emyan da jina jida mu da, maa jino da mu jida, nyang da bindo go pya jida mu jida, aung jida aung ve jida mu da, sinye jino da mu jida ni niya da se jida mu da, iba da ajin du la jida mu da. Kamya da dunya jida muda, haga aza jida asigo, nunya anda mudida, haga anyi aje kumye da mudida, hoo mya zabya yi da hizide yi, haja nobi, tida zuma jindina muda, tida jose jida muda, noga dhado, tamme zeya dogo, yo anda mudida, mudida dea jida muda, mudida yanteza jida muda, Luben duga diya duga teda muda. Aso mua goga ya go sangha da. Tumya da lo zida muda kainai haya. Uga ma zida ma muda. Kilo da nije. Kimo da muda tumya zare ya ida li zide yi. Aja nadi. Lo ma zida ma muda. Lima yinje da muda. Gadara do yi su zangha zida muda. Nya da ya dadi. Sida muda pinita kelandu, sida me muda sinjeda, toya jida muda yuma jindina mudida, pinya do ayyambin, tonjang dalba da mudida, mandabin mo gongsin yangsa da mudida, hula wahiya sida muda, tonya zafari da yusubehi, hadana diya yun bududin, blinda jina muda nangin adabu, Sida na muda menoda, kong jida muda, rada menyando yada mudida, hime jingo buda muda da, nyangin jiga na mudida diada naida jida muda, tangita da guzi jida muda, raga asa jida, tani jingo lomyao da mudida, kili zayan bama gongongi, lomyao da mudida, Pramyaza rai dayi jibayi. Hajanaydi. Hajan lida dobi. Adi dina muda.
ဒီရင်တော်ကြောင့်နေရာ၌တန်နေတော်မူသောကိုင်ကြီးတဲ့ဓမ္မရှင်ရှိတော်မူသောခတိတော်ပြင်းရမရုံရောက်တော်မူသောထိုင်ခြင်းတင်တော်ပညာရှိတော်မူသောခါတဲ့အဓိပတိတဲ့ရှိတော်မူသောသာသာဒီဓမ္မတဲ့ရှင်ရှိတော်မူသောမာဂဒုနာမူသောမြင့်ကြီးတော်မူသောဘဒုံသာတရားတို့ကို ဒေဇာတော်မူသည်တို့မြတ်စွာဘုရား၏တန်ဖိုးဖြစ်၏။အကျုံတို့သည်ဝိဒ္ဓတိဖတ်တော်ဘုရားရှင်တို့တွင်ခွန်ငယ်စဉ်မြောက်ဖြစ်တော်မူသောကောက်ကျင်ရှင်လေခြင်းသာသိမှုတော်မူသောဝိညာဉ်ဉာဏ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 
Bidin diyo duda muda. Dhamma dana aluda go uva. Biluda muda da. Bidin yuna zananda muda. Dhamma zavaya i. Nyavu zabu i. Adana ubu. Bina duda muda. Dhamma duda sisi da muda. Ya a yadin. Yawa yadin da gungi lido go ya da. Hada muda da ane abu da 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 da. I did not know that. Fakumya, uwa lido yi.